ငါတော့ຫນွေဦးအောင်နိုင်ရေးခရီးစဉ်ရဲ့ဒုတိယကြိကျွန်တော်တို့ဆောင်ရွက်ချက်ကိုစတင်မိတ်ဆက်ပေးတဲ့ဌာနလို့ကျွန်တော်တို့နားလည်ပါတယ်။အဲ့တော့ဒီဒီစဉ်အတွက်ဥဆောင်ပေးမယ်ဘုံဘုံရှင်သမနာကိုယ်တိုင်နဲ့ဒီစီစဉ်မှာတက်ရောက်ရှင်းပြပေးမယ်လို့သိရတဲ့အတွက်လည်းတပည့်တော်အနေနဲ့အထူးပဲကျေးဇူးတင်ပါတယ်လို့ပြောလိုပါတယ်။အဲ့တော့မြန်မာနိုင်ငံမှာတော့တန်ဃာတော်ရဲ့အခမ်းကဏ္ဍကဆရာနာရှင်ဆက်ရင်ရေတိုက်ပွဲစဉ်တစ်လျှောက်လုံးမှာအရေးကြီးတဲ့နေရာကနေပါဝင်ခဲ့တာဖြစ်ပါတယ်။အဲ့တော့ပြည်သူနဲ့တသားတွေရှိနေတယ်ဆရာတော်တန်ဃာတော်များကိုလည်းတပည့်တော်တို့ပြည်သူတွေကလည်းတကယ်ကိုဒါရင်နဲ့အမျှကျေးဇူးတင်ဝမ်းမြောက်နေကြမှာလည်းဖြစ်ပါတယ်။ဒါဒီနေ့အခမ်းအနားမှာတော့ကျွန်တော်တို့အခမ်းအနားစီစဉ်ဒီဆက်ပုံနဲ့ပတ်သက်လို့လည်းအင်မတန်ကောင်းတယ်လို့ဒါကိုလည်းကျွန်တော်ပြောလိုပါတယ်။ဘရဝင်းကြီးဌာနဘက်ကဆိုရင်ကျွန်တော်ရေသူ့ရေးရှာနိုင်ကောင်းရဲ့ရေနောက်ကျွန်တော်တို့ကမ်ဘောဒီးယားဘာသာရေးဌာနကြီးကဲဖြစ်တဲ့ဆရာကူကျော်ကြားရေတက်ရောက်တာကိုကျွန်တော်တွေ့ရပါတယ်။နောက်တစ်ဦးကတော့ဆရာဒေါက်တာဒီဇာဆန်းဒေါက်တာဒီဇာဆန်းဆိုရင်လည်းရွေးဦးတော်နိုင်ရေးရဲ့ခေါင်းဆောင်တစ်ဦးလို့ကျွန်တော်အတိအမှန်ပြုထားတဲ့ပုဂ္ဂိုလ်အဲ့တော့မန္တလေးရဲ့သပိတ်ခေါင်းဆောင်တစ်ဦးဖြစ်တယ်ပြောမယ်ဆိုရင်ရွေးဦးတော်နိုင်ရေးမှာလမ်းပေါ်မှာထွက်ပြီးတော့မှပထမဦးဆုံးကျွန်တော်တို့ဆန္ဒပြခဲ့တဲ့ခေါင်းဆောင်လေးဖြစ်တဲ့အတွက်ကျွန်တော်တို့အနေနဲ့အထူးဒီကြားရတဲ့ပုဂ္ဂိုလ်ဖြစ်ပါလေ။ဆရာဒီဇာဆန်းကမန္တလေးသပိတ်ခေါင်းဆောင်သာမကဘဲနဲ့ကျွန်တော်တို့ဒီအမျိုးသားညီညွတ်ရေးအစိုးရရဲ့မဟာမိတ်ဆက်ဆံရေးကော်မတီပေါ့။ဒီမဟာမိတ်ဆက်ဆံရေးကော်မတီမှာလည်းအကြံပေးတူဖြစ်တာဝန်ယူဆောင်ရွက်နေတာလည်းရှိပါလေဆိုတာဒေါက်တာဒီဇာဆန်းနဲ့ပတ်သက်လို့ကျွန်တော်ဖိတ်ဆက်ပြတာပါ။နောက်ရေဘော်တူကတော့ကျွန်တော်တို့ရေဘော်စကားပါတကားတော့ကိုယ်တိုင်တော့တယောက်နိုင်မယ်တော့မဟုတ်ဘူးထင်ပါလေသို့တော့သူ့ရဲ့ဗီဒီယိုမက်ဆေ့ချ်ပြီးထားတယ်လို့နားလည်ပါတယ်အဲ့တော့ကိုယ်စကားဆိုရင်လေအသက်အားဖြင့်ဆိုရင်အင်မတန်ငယ်ပြပါသေးတယ်လူငယ်တယောက်သာဖြစ်သေးတယ်သို့တော့လက်ရှိအခြေအနေမှာသူကကျွန်တော်တို့ PDF တက်ရင်910ကိုတက်ရင်မှုအဖြစ်တာဝန်ယူထားတဲ့ပုဂ္ဂိုလ်လည်းဖြစ်တယ်မီးပြင်းမှာလည်းအင်မတန်ရေးကြီးတဲ့ကျွန်တော်တို့စီရေးဆိုင်ရာတာဝန်တွေကိုထမ်းဆောင်နေတဲ့ပုဂ္ဂိုလ်တူလည်းဖြစ်တယ်ဆိုတာကိုလည်းအဲကျွန်တော်ဖြည့်ဆွတ်ပြီးတော့မှမိတ်ဆွတ်ပေးလိုပါတယ်အဲ့တော့ PDF တက်ရင်မှုတွေထဲမှာကျွန်တော်တို့အင်မတန်အားကိုးရတဲ့လေးစားတဲ့တက်ရင်မှုတယောက်လည်းဖြစ်ပါတယ်အဲနောက်ထပ်နှစ်ဦးကတော့ဒါကျွန်တော်တို့အားလုံးတိုင်းနိုင်ငံလုံးကလည်းတည်ကြတဲ့အမှုပညာရှင်ဦးပဲဖြစ်ပါတယ်အဲကိုပေါင်းတဲ့ကျွန်တော်တို့ပိုင်ဖြူသူဖြစ်ပါတယ်အဲသူတို့နှစ်ဦးလုံးကလည်းကျွန်တော်တို့ကိုယ်တိုင်လည်းလေးစားရပြီးတော့မှပြည်သူတွေကလည်းအင်မတန်ချစ်မြတ်နိုးတဲ့ဥပညာရှင်တွေဖြစ်ပါတယ်အຫນွေဦးတော်လိုင်းရေးစကြတဲ့ကဘဝနဲ့ရင်းပြီးတော့မှဒီတော်လိုင်းရေးထဲမှာပါဝင်နေတဲ့သူတွေအဲတော့ဒီသူတွေနဲ့အတူတူပေါ့ဒီနေ့ကျွန်တော်တို့ဌာနစီစဉ်မှာကျွန်တော်တက်ရောက်ပြီးတော့ပါဝင်ပြီးတော့မှအခုလိုစကားပြောခွင့်ရတဲ့အတွက်လည်းအထူးကိုယ်ယူပါတယ်လို့ပြောလိုပါတယ်။အတော့ဒီဒုတိယအကြိမ်ຫນွေဦးအောင်နိုင်ရေးခရီးစဉ်ကຫນွေဦးဒေါ်လာရေးအတွက်လည်းအရေးကြီးတဲ့အစီအစဉ်တစ်ခုဖြစ်တယ်လို့ကျွန်တော်ဒီလိုမှတ်ယူပါတယ်။ဘာကြောင့်လဲ?အခုကျွန်တော်တို့ဒေါ်လာရေးတစ်နှစ်ကျော်ခဲ့ပြီ။သို့တော့နိုင်ငံတကာမှရောက်နေတဲ့ကျွန်တော်တို့ညီကိုမောင်နှမတွေကလည်းနေနေမှာတွေ့ရသွားတာမရှိဘူးအခုချိန်အထိဒါကျွန်တော်တို့ပြည်တွင်းမှာတက်နေရင်းပြီးတော့တိုက်ပွဲဝင်နေတဲ့ PDF ရဲဘော်များကိုကူညီနိုင်မှုထောက်ပံ့နိုင်မှုစောင့်ရှောက်နိုင်မှုအတွက်တွေးနေနှွေးနေကြသေးပဲဆိုတာပေါ်ပြရောက်တဲ့အတွက်ဒီဒုတိယအကြိမ်တွင်အောင်နိုင်ရေးခီးစဉ်ကလည်းအင်မတန်ရေးကြီးတဲ့အစီအစဉ်တစ်ခုလို့ရှိမှာအခုလိုရံမုံငွေရှာဖွေတဲ့အစီအစဉ်တွေတိုင်းမှာကျွန်တော်ပြောလို့ရှိတာဒီ
အဲ့တော့နိုင်ငံတကာရောက်ကျွန်တော်တို့ရဲ့ညီကိုမောင်နှမတွေအနေနဲ့ရန်ကုန်ဝေးရှာပေးုံသက်သက်မဟုတ်ဘူးအဓိကကကျွန်တော်တို့စိတ်ဓာတ်ခွန်အားပါပေးနေတဲ့ကျွန်တော်တို့ဆောင်ရွက်ချက်တွေဖြစ်တဲ့အတွက်အင်မတန်အရေးကြီးတယ်အဲ့တော့ဒီလိုရန်ကုန်ဝေးပါဝင်ထောက်ပံ့နေတဲ့သူတွေကလည်းအခုဆိုရင်ကျွန်တော်တို့ဒီ PDF ရဲ့ထောက်ဖို့တပ်ဖွဲ့ဝင်တွေဖြစ်ခံယူထားကြတဲ့သူတွေလည်းကဘာဝမ်းပေါ့ကျွန်တော်တို့တောင်းနဲ့ချီပြီးတော့မှရှိနေဖြစ်ပါတယ်ပြီးခဲ့တဲ့ရက်ကကျွန်တော်တို့တောင်ကိုရီးယားက PDF တောက်ဖို့ထောက်ဖို့တပ်ဖွဲ့ဝင်အားလုံးအထောင်ပြည့်သွားတဲ့အခမ်းအနားကိုဆောင်ရွက်ခဲ့တာရှိပါတယ်အဲ့တော့ကျွန်တော်တို့နိုင်ငံတကာမှာရောက်နေတဲ့ကျွန်တော်တို့ရဲ့ညီကိုမောင်နှမတွေကလည်း PDF ရဲဘော်တွေပါပဲ PDF ရဲ့ထောက်ဖို့တပ်ဖွဲ့ဝင်တွေပါအားလုံးကိုလည်းကျွန်တော်တို့ကတော်လန်ရေးရဲဘော်တွေဖြစ်နေလေးစားသိမှတ်ပြုပါတယ်ဆိုတာကိုလည်းတစ်ခါတည်းတွဲပြီးတော့အသိပေးလိုပါတယ်အဲ့တော့ဒီနေ့တော်လန်ရေးကဒါပြည်သူတော်လန်ရေးပဲပြည်သူတွေကိုယ်တိုင်ရဲ့ထောက်ခံအားပေးပါဝင်မှုနဲ့ဆင်နွှဲနေတယ်တော်လန်ရေးဖြစ်ပါတယ်အခုကျွန်တော်တို့ PDF ကိုတည်ထောင်တဲ့နေရာမှာ PDF ကိုလက်နဲ့တပ်ဆင်တဲ့နေရာမှာအခုချိန်ထိဘယ်နိုင်ငံရဲ့အကူအညီကိုမှကျွန်တော်တို့ရရှိမှုမရှိသေးပါဘူးအဓိကကပြည်ရင်းပြည်ပကျွန်တော်တို့မြန်မာပြည်သူတွေရဲ့ထောက်ပံ့လူထမ်းမှုအပေါ်မှာပဲ PDF တက်မလို့ကျွန်တော်တို့ပြုလုပ်ရတယ် PDF တက်မလို့လည်းတက်ဆင်ရတယ်ဆိုတာလေကျွန်တော်အခါအလျော်တော့မီဒီယာတွေမှာကိုကျွန်တော်ရှင်းရှင်းပြောဆိုပြီးရှိပါတယ်ဒါဟာလက်ရှိကျွန်တော်တို့မှန်တရားပါပဲအဲ့တော့ပြည်သူတွေရဲ့ထောက်ပံ့မှုနဲ့လက်နဲ့တက်ဆင်တဲ့ကိစ္စပေါ့ဒါကိုကျွန်တော်ဒီမှာအကြောင်းလေးတက်ဆိုင်တဲ့အတွက်အနေငယ်ရှင်းပြတယ်အဲ့တော့ဒီနိုင်ငံရဲ့အကူအညီမှုမှမရဘဲနဲ့ပြည်သူတွေရဲ့အကူအညီထောက်ပံ့မှုပေါ်မှာပဲကျွန်တော်တို့အခြေပြုပြီးတော့မှလက်နဲ့တက်ဆင်တဲ့နေရာမှာ PDF အားလုံးကိုလက်နဲ့တက်ဆင်ဖို့အဆင်သင့်မဖြစ်သေးဘူးဆိုတာတော့ကျွန်တော်ရှေ့ကမှလည်းကျွန်တော်တို့မီဒီယာတွေမှာပါဝန်ခံအသိပေးပြောဆိုပြီးလည်းဖြစ်ပါတယ်သို့တော့ကျွန်တော်တို့အခုပြည်သူတွေရဲ့အားပေးထောက်ခံမှုကလည်းတိုးတက်လာတာနဲ့မြန် NUG အနေနဲ့ MOD အနေနဲ့လည်းစစ်လက်နဲ့ပစ္စည်းများကိုကူးပြီးတော့ရှာဖွေနိုင်လာတာရှိပါတယ်အဲ့တော့ဒီစစ်လက်နဲ့ပစ္စည်းတွေကိုစနစ်တကျတက်ဆင်နိုင်ရေးအတွက်လည်းကျွန်တော်တို့ယူစားဆောင်ရွက်နေကြတာရှိပါတယ်အဲ့တော့ဒီနေရာမှာကျွန်တော်တို့လက်နဲ့တက်ဆင်ရေးလို့ပြောတဲ့အခါဆက်လက်နက်တွေကိုကျွန်တော်တို့ကလိုက်ပြီးတော့နော်ကျွန်တော်တို့ဝေချမ်းရေးခွဲဝေရေးလုပ်ပေးတာတက်တက်မဟုတ်ပါဘူးလက်နက်တက်ဆင်မှုမှာကျွန်တော်တို့ဘာတွေနဲ့တပြိုင်တည်းတွဲပြီးတော့ဆောင်ရွက်တယ်လဲဆိုရင်နံပါတ်1လေ့ကျင့်မှုနံပါတ်2စုဖွဲ့မှုနံပါတ်3ချင်းတော်ကွန်မန်တည်ဆောက်မှုဒါကိုကျွန်တော်တို့တပြိုင်တည်းတွဲပြီးတော့ဆောင်ရွက်နေတာဖြစ်ပါတယ်အဲ့တော့နားလည်အောင်ပြောမယ်ဆိုရင်လက်နက်တက်ဆင်ပြီးသားတရတက်ဖွဲ့တွေဆိုတာကအခုကျွန်တော်တို့စစ်ဒေသအလိုက်မဟာမိတ်တွေနဲ့တွဲပြီးတော့တည်ဆောက်နေတဲ့ကျွန်တော်တို့ချင်းတော်ကွန်မန်းမှာပါဝင်ပြီးဖြစ်တယ်လို့ဘယ်လိုပြောလို့ရပါအဲ့တော့လက်နက်တက်ဆင်မှုနဲ့ပတ်သက်လို့အားလုံးကိုတက်ဆင်နိုင်ဖို့ဆိုတာကတော့ကျွန်တော်တို့အခုချိန်မှာဆင်းနေမဖြစ်သေးဘူးလက်နက်ခဲယမ်းကအကန့်အသတ်တစ်ခုရှိနေသေးတယ်သို့တော့ဒီလိုရှိထားတဲ့လက်နက်တက်ဆင်မှုကိုဘလို့ဦးစားပေးစီစဉ်တိုင်းတက်ဆက်တယ်ဒါနဲ့ပတ်သက်ရင်တော့ကျွန်တော်တို့ MOD ရဲ့အရေးကြီးတဲ့မူတစ်ခုရှိပါတယ်အဲ့ဒါကဘာလဲလက်ရှိကျွန်တော်တို့စစ်ဒေသ3ခုဖွဲ့စည်းတည်ဆောက်ထားတာရှိတယ်စစ်ဒေသအလိုက်မဟာမိတ်တွေနဲ့ပူးပေါင်းပြီးတော့မှကျွန်တော်တို့တည်ထောင်ထားတဲ့ဒါအမိန့်ပေးကိုယ်ခံမှုစနစ်ရှိပါတယ်အဲ့တော့နမူနာအနေနဲ့ပြောမယ်ဆိုရင်မြန်မာနိုင်ငံအထက်ပိုင်းမှတ်တဲ့စစ်ဒေသလို့ကျွန်တော်တို့ကသတ်မှတ်ပါတယ်။ဒီမှာကျွန်တော်တို့စစ်ဒေသမှုရှိမယ်။စစ်ဒေသကိုယ်ကျေးရေးဖွဲ့ရှိမယ်။စစ်ဦးစီးဖွဲ့တွေရှိမယ်။အဲ့တော့ဒီစုဖွဲ့မှုအမိန့်ပေးကိုယ်ကျေးမှုစနစ်တစ်ခုလုံးမှာစစ်ရေးခေါင်းဆောင်အဖြစ်တာဝန်ယူတာကဒါကျွန်တော်တို့အမိန့်ဤဟုဘက်ကဖြစ်ပါတယ်။အဲ့တော့အမှတ်တဲ့စစ်ဒေသထဲမှာရှိတဲ့
င်တို့တရင်တက်ဖွဲ့တွေလက်နဲ့တက်ဆင်တဲ့နေရာမှာအရေးကြီးဆုံးကျွန်တော်တို့ခြေခံပြီးတော့စဉ်းစားတဲ့အချက်ကဒီစစ်တေသကတည်ဆောက်ထားတဲ့အမေဘေးကုတ်ကဲမှုစနစ်မှာအင်္ဂလိပ်လိုပြောရင်တော့ကျွန်တော်တို့ chain of command ပေါ့ဒီမှာပါဝင်ဖို့ဆိုတဲ့ဒါမြေပြင်တက်ဖွဲ့တွေရဲ့သဘောဆန္ဒရှိဖို့ပါအရေးကြီးဆုံးချက်ဖြစ်ပါတယ်တော့စစ်တေသရဲ့ကုတ်ကဲမှုအောက်မှာရှိတဲ့ကျွန်တော်တို့တရင်တက်ဖွဲ့တွေပူဇော်ပေးပြီးတော့တက်ဆင်တယ်ဆိုတာကိုရှင်းပြတယ်ပါဒီနေရာမှာကျွန်တော်တို့နေမြေဒေသအလိုက်စစ်စီရေးစီမံချက်အလိုက်ဒါဦးစားပေးအဆင့်များရွေးချယ်ပြီးတော့မှအဆင့်လိုက်တက်ဆင်ရတာလို့လေကျွန်တော်တို့ရှိပါတယ်အဲ့တော့အားလုံးလည်းသတင်းတွေထဲမှာရောဆိုရှယ်မီဒီယာပေါ်မှာရောတွေ့မှာပါအဲ့တော့လက်နဲ့မရဘူး NUG လက်နဲ့ပေးပါဆိုပြီးတော့တောင်းဆိုကြတဲ့အတန်နေရာလေအမြဲတမ်းကြားနေရတယ်အဲ့ဒီကိစ္စနဲ့ပတ်သက်ရင်ကျွန်တော်တို့ဘက်ကပြောနိုင်တာလည်းတက်ဆင်နိုင်မှုအတွက်နံပါတ်၁စစ်ဒေသလိုက်တိဆောက်ထားတဲ့ချင်းတော်ကွန်မဲမှာပါဝင်ရပါမယ်ဒါအင်မတန်ရေးကြီးတဲ့ချက်ဖြစ်ပါတယ်အဲ့တော့နံပါတ်၂အနေနဲ့ကတော့စစ်ဒေသလိုက်ရွေးဆွဲထားတဲ့စစ်မဟာဗျူဟာနဲ့စီရေးစီမံချက်များရှိပါတယ်အဲ့တော့ဒီစီမံချက်အရာကျွန်တော်တို့ဦးစားပေးသတ်မှတ်ထားတဲ့နေမြေဒေသများလည်းရှိပါတယ်အဲ့တော့အဲ့ဒီတိုင်းအဆင့်လိုက်ကျွန်တော်တို့တက်ဆင်သွားမှာဖြစ်တယ်။အခုချိန်အထိ PDF အားလုံးတက်ဆင်မှုဆင်သင့်မဖြစ်သေးပေမဲ့ကျွန်တော်တို့ရဲ့ရန်ပုံငွေရရှိမှုစစ်လက်နက်ပစ္စည်းရရှိမှုပေါ်မှာအခြေခံပြီးတော့မှကျွန်တော်တို့အပြေးပြေးနဲ့အဆင့်လိုက်တက်ဆင်ပေးသွားဖို့အစီအစဉ်ရှိပါတယ်ဆိုတာကိုလည်းကျွန်တော်အနေနဲ့အတိပေးပြပြတော့ပါတယ်။အနောက်တစ်ချက်ကတော့ဒါပြည်သူတော်လှန်ရေးဖြစ်တယ်ဒီပြည်သူတော်လှန်ရေးကိုအဖက်ကစစ်ကောင်စီကဘလို့ဖြိုခွဲမလဲ။အဒါကျွန်တော်တို့ရှင်းရှင်းလေးပါပဲ။အဲ့တော့ပြည်သူနဲ့တော်လှန်ရေးအင်အားစုတွေကိုသွေးခွဲပစ်ဖို့ကစစ်ကောင်စီတည်ကြဘောက်လုပ်နေတဲ့တော့အဒါဒီပင်လည်းသူတို့ရဲ့မဟာဗျူဟာလည်းဖြစ်ပါလေ။အဲ့တော့ဒီဘက်ပိုင်းမှာစစ်ကောင်စီအနေနဲ့ကျွန်တော်တို့ဒီအညာမှာဆိုရင်နေ့စဉ်ရက်ဆက်ဆိုသလိုဒီဝါတွေကိုလိုက်လံပြီးတော့မီးရှို့ကြည့်ပါလေအဲ့တော့ဒီမီးရှို့တဲ့ယူရဲ့ချက်ကဘာလဲနော်ပြောမယ်ဆိုရင်တော့ပြည်သူကိုအခုလိုကြံဖက်မီးရှို့ပြီးတော့သူတို့ဘယ်လိုများတိုင်းပြည်ကိုအုပ်ချုပ်ဖို့စဉ်းစားနေတယ်လဲဆိုတာကတော့ဟိုအင်မတန်အံ့ဩစရာကောင်းတယ်ပေါ့တို့တော့သူတို့အတွက်အရာတွေကပြည်သူရဲ့ထောက်ခံမှုရသည်ဖြစ်စေမရသည်ဖြစ်စေအရေးမကြီးဘူးသူတို့အာဏာလက်မလွတ်ရရင်သူတို့ဘယ်နည်းနဲ့တော့ပါဘယ်ဘလို့အကြမ်းဖက်မျိုးကိုဖြစ်ဖြစ်ပြုလုံမှုဝင်နေတဲ့သူတွေပေါ့ဘူးအရေးကြီးတာကတော့သူတို့အာဏာသက်ဆိုးရှိရေးအတွက်ကသူတို့လှုပ်ရှားရှိတယ်ဟုတ်အဲ့တော့ယူအာရီကိုသူတို့ဘာကြောင့်အခုလိုဇက်တိုက်ပြီးရှုံနေလဲနံပါတ်၁ချဲကြီးဝါရီအနေနဲ့ဒါ PDF တွေမဟာမိတ်တွေထောက်ခံမှုထောက်ပံ့မှုမပြုရဲဘူးအဲ့တော့ကျွန်တော်တို့ပြည်သူနဲ့ PDF ကိုဆက်ဖြတ်ဖို့ဒါဟာတို့ရဲ့ရည်ကြီးတဲ့ယူရဲ့ချက်ဖြစ်တယ်လို့ကျွန်တော်အားလုံးနားလည်ပြီးသားပါနောက်ဒုတိယချက်ကပါလေဒီဝါရီမီးရှို့ခံရတယ်ဆိုရင်ပြည်သူတွေကဝိုင်းပြီးတော့မှ NUG ကိုပြစ်တင်ကြလိမ့်မယ် NUG ကရန်ကုန်ဝေတွေတော့ရှားနေတယ်ရတာတွေလည်းရတယ်စစ်ကောင်စီကအခုလိုဒီဝါရီကိုလိုက်ပြီးမီးရှို့နေတာတောင်မှNUG က MOD က PDF ကတစုံတရာခံတားနိုင်ခြင်းကာဝယ်နိုင်ခြင်းမရှိဘူးလားအပြည်သူတွေကိုယ်တိုင် NUG ကိုစိတ်ပြက်လာအောင် MOD ကိုစိတ်ပြက်လာအောင် PDF ကိုစိတ်ပြက်လာအောင်ဆိုတာလေသူတို့ရဲ့အရေးကြီးတဲ့ယူရဲ့ရဲ့တစ်ခုဖြစ်တယ်လို့ကျွန်တော်တို့နားလည်ပြောမယ်ဆိုရင်စစ်ကောင်စီရဲ့ထောင်ချောက်ပဲဒီထောင်ချောက်ထဲကိုရောက်နေတဲ့ကျွန်တော်တို့နိုင်ငံရေးတက်ကြွလှုပ်ရှားသူတွေတောင်မှဆိုရှယ်မီဒီယာပေါ်မှာအပြည့်ပြည့်တိုးပွားလာတာကိုကျွန်တော်တို့လည်းသတိပြုမိပါတယ်အထူးသဖြင့် NUG ကို blame လုပ်လာတဲ့သူတွေဆိုရှယ်မီဒီယာပေါ်မှာတနေ့တခြားများလာတယ်ပြောမယ်ဆိုရင်စစ်ကောင်စီရဲ့ထောင်ချောက်ထဲကိုတဲတဲမှန်မှန်တ
周围多的都得心里来说，就老孙女的了。慢慢的，过去嘛，NUG 奶奶、MOD 奶奶，过去那路会其他的，是的，大奶奶，计划这个，七七幺幺，这刚是米秀们安的一个，起码在我那年，我表姐夫，我表奶奶夫说的阿罗。ကျွန်တော်တို့ဝန်ခံရမယ်ကိစ္စပါ။အဲ့တော့အခုကျွန်တော်တို့ပြန်ပြီးတော့သုံးသပ်နေတာဖြစ်တယ်။အဓိကအဖြစ်ကျွန်တော်တို့ဝန်ကြီးဌာနနဲ့အမှတ်တရစစ်ဌာနရဲ့တာဝန်ရှိတဲ့သူတွေနဲ့ကျွန်တော်တို့ပြန်ပြီးတော့ဒါညှိနှိုင်းတိုင်ပင်နေတာဖြစ်တယ်။အဲ့တော့ဒီမှာအရေးကြီးတဲ့အချက်ကတော့ပါလေ။ကျွန်တော်တို့ဘက်ကလည်းနှီးပြီးပါပိုင်းပြောင်းလဲကျင့်သုံးဖို့လိုအပ်လာပြီဆိုတဲ့အချက်ဖြစ်ပါတယ်။ဒီကိစ္စကတော့စီးဆိုင်ရာကိစ္စဖြစ်တဲ့အတွက်ကျွန်တော်သိစိတ်ရောရှိရင်တော့မပြုတ်နိုင်တော့ဘူး။ပြုတ်ပြုတ်သိတယ်လေ။ကျွန်တော်တို့အတတ်နိုင်ဆုံးစူးစမ်းနေတယ် NUG အနေနဲ့ MOD အနေနဲ့စစ်ဒေသအနေနဲ့ကိုယ်ပြည်သူကိုကာကွယ်နိုင်မှုအတွက်အကောင်းဆုံးနည်းလမ်းရှာပြီးတော့စူးစမ်းဆောင်ရွက်သွားမှလည်းဖြစ်ပါတယ်ဆိုတာ။ဘုံဝရှင်သဘောနာနဲ့တူပါ။ဒီနေ့ဒါကျွန်တော်တို့ຫນွေဦးအောင်နိုင်ကြီးစဉ်မှာပါဝင်ရမယ့်ကျွန်တော်တို့ရိတ်ဆွေတွေရဲဘော်ရဲဘက်တွေကိုမြန်မာနိုင်ငံတဝမ်းကကျွန်တော်တို့ရဲ့ပြည်သူတွေအားလုံးကိုပေါ့ဒါဝေးဝင်ကြီးဌာနကူစားကျွန်တော်ဒီပေးတင်ပြလိုပါတယ်အဲ့တော့အခုလိုကျွန်တော်ပါဝင်ပြီးတော့ຫນွေဝင်ပေးတဲ့အတွက်လည်းစီစဉ်တင်ဆက်သူများအားလုံးကိုထူးကျေးဇူးတင်ပါတယ်လို့ပြောတော့အားလုံးကိုကျေးဇူးပါ